အားလုံးပဲမင်္ဂလာပါရှင့်ကိုရီးယားဘလော့မှပြန်လည်ကြိုဆိုလိုက်ပါရစေ။ကိုရီးယားဘလော့ပရိသတ်တို့အတွက်ဒီကနေ့မှကျွန်မတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့စိုင်းဆီယာမှာမက်ရွှေမိုးကိုရီးယားရေးသားထားတဲ့အိုသွေးဆိုတဲ့အကြောင်းအရာပဲဖြစ်ပါရစေရှင်။အခုတင်ဆက်ပေးရမယ့်အကြောင်းအရာတွေဟာဖြည့်ရမှန်မှုကင်းတွေကိုပြန်လည်တင်ဆက်ပေးသွားမှာဖြစ်တာကြောင့်မလို့စိတ်မခိုင်တဲ့သူတွေနဲ့အသက်16နှစ်အောက်တွေနားထောင်မှုမသင့်ကြောင်းသတိပေးအပ်ပါရစေရှင်။ဟုတ်ကဲ့ထုံးစံအတိုင်းပါပဲပရိသတ်ကြီးရေအကြောင်းအရာလေးမစတင်ခင်မှာကျမတို့ရဲ့ Korea Blog Channel ကို Subscribe လုပ်ပေးထားကြပါအောင်လို့ပြောချင်ပါတယ်။ပြီးတော့လည်းဗီဒီယိုအသစ်တင်တိုင်းသိရဖို့အတွက်လည်း Subscribe ပေးရခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါအောင်နော်။အိုသွေး။ तू အဲ့ရနိုးလာတော့ခေါင်းတွေအရန်ကိုက်နေတယ်။မျက်လုံးတွေကလည်းအရန်အစ်ပြီးတော့ဖွင့်လို့တောင်မရဘူး။မိမရေ။ရီ။မိမရီရေ။ तू ရေအရန်ငတ်နေတယ်။မင်းညာအရက်တွေအများကြီးတောက်ခဲ့တယ်လေ။သူ့မိမကသူ့ဘလို့ခေါ်ခေါ်ရောက်မလား။ရေတန်းဆက်ရှိရာဘက်ကိုမှန်းဆသူ့စူးစားပြီးထားလိုက်ပါတယ်။ခြေထောက်အောက်ကချွဲပြစ်ပြစ်အရည်တွေကြောင့်သူ့ချော်လဲသွားတယ်။ပြစ်ချွဲချွဲအရည်တွေကြောင့်သူ့တကိုယ်လုံးစိုစီးစီးဖြစ်သွားတယ်။ဟာ?အာ!ကဲကြပါ!ကဲကြပါဦး။သူ့ကြောင့်ငေးပြီးကြက်တီတီသွားတယ်။အိမ်မညာလား။သွေးတယ်သွေးတွေကြာနေတဲ့နေရာတောက်လျှောက်ကိုလိုက်ကြည့်တော့ဧကန်ထဲမှာမိမဖြစ်သူတည်နေပါပြီ။ဟုတ်တယ်။ဓာတ်တံရွေနဲ့သူ့မိမကတည်နေပြီ။ဧကန်ထဲကသွေးအိုင်ကမြည်ရစရာကိုမရှိ။သွေး!မိမ!မိမရေ!သူရူးချောင်ချောင်ဖြစ်သွားတယ်။အပြင်ကိုလှမ်းကြည့်လိုက်တော့ဘူးမလင်းပေးပါဘူး။နိုင်ကိုကြည့်လိုက်တော့မနက်6နာရီမူးဝေပြီးခေါင်းတွေအရန်ကိုက်နေတဲ့ကြားကသူစိတ်တည်ငြိမ်အောင်ကြိုးစားလိုက်တယ်။မင်းညာကသူအရက်တွေအလွန်မူးပြီးအိမ်ပြန်လာတော့မနက်၂နာရီလောက်ရှိမယ်။သူ့မိမတကားလာဖွင့်ပြီးရဲ့။ယောက်ျားကလေးတွေအိတ်နေတယ်။ရှူတူတူအိတ်တော့နော်ယောက်ျား။ဟုတ်တယ်။သူ့မိမအဲ့လိုပြောတယ်။ပြီးတော့သူ့ကိုစောင့်ခြုံပေးသေးတယ်။သူမှတ်မိသလားသူအိမ်ညီနဲ့ခြေရောက်တွေကိုချွတ်ပြီးဧကန်နဲ့ဝင်အိတ်ခဲ့တယ်။ပြီးတော့ဘာရီဆက်ဖြစ်တာလဲ။ဧကန်တကားရဲ့နဘေးမှာသွေးတွေစွန်းနေတဲ့ဓာကြီးကသွေးတွေပေနေတဲ့ခြေရာတွေကတအိမ်လုံးအပြည့်ပဲဖြစ်နေပါဗျ။သူသတိဝင်လာတယ်။ဟမ်?လူသက်သမား?ဒါဆိုတားနဲ့သမီးရော?သမီးလေး။သမီးလေးခန်းထဲပြေးသွားလိုက်တယ်။သမီးဖြစ်သူလဲသွေးအိုင်ထဲမှာတည်နေပါဗျ။သမီးလေးကမူလာရန်ကြောင်းသူလေးအခုမှငါရန်တက်နေတော့ဖြစ်ပါတယ်တာသူ့သားလေးလည်းတည်နေပါပြီသားလေးကမူလာရန်ကြောင်းသားသုံးနှံတက်နေသူဖြစ်ပါတယ်သားနဲ့သမီးဟာရုန်းကန်ပြီးပြေးလွှားထားပုံရတယ်ကြောက်လန့်ပြီးမျက်လုံးပြူးထွက်နေကြတယ်အဲ့ဒီနေ့ကသူအိယာကနိုးတော့အဲ့လိုအားလုံးတည်နေကြပါပြီသူတယောက်တည်းကြံရက်တယ်သွေးတွေချောင်းစီးနေတဲ့အိမ်ကြီးရဲ့အလဲမှာပေါ့သူရုတ်တရက်ဘာလို့လှုပ်လှုပ်ရမှန်းမသိတော့မျက်လုံးပြူးပြီးကြောင်မိရက်နေမိတယ်နောက်မှသတိဝင်ပြီးအနီးဆုံးဖြစ်တဲ့သူ့မိမရဲ့အကူစီကိုဖုန်းဆက်လိုက်ပါတယ်ရောက်ပါရင်ဒီမှာအလုံးသေးကုန်ကြပြီဗျအမြတ်လာပါအောင်ရဲကိုခေါ်ပေးပါအောင်ပြီးတော့အိမ်အပြင်ကိုပြေးထွက်ပြီးတော့အယူတယောက်လိုအော်ဟစ်လိုက်တယ်လာကြပါအောင်ဗျာလာကြပါအောင်ကဲကြပါအောင်ဗျာတေကုန်ပြီဗျအိမ်နီးနာချင်းတွေဟာသူ့ရဲ့အော်တန်ကြောင့်ပြေးဝင်လာကြတယ်ဒါပေမဲ့အိမ်ထဲမဝင်ခင်သွေးတွေချောင်းစီးနေတဲ့အိမ်အတွင်းဘက်ကိုကြည့်ပြီးအားလုံးကြက်တီတည်သွားကြတယ်1990ခုနှစ်6လပိုင်း2ရက်နေ့ပေါ့ဒီသတင်းကသူ့ဟိုသားမကတောင်ကိုရီးယားတနိုင်ငံလုံးကိုတုံ့လှုပ်ခြောက်ခြားစေခဲ့ပါတယ်အဲ့ဒီသတင်းကသတင်းစာထဲမှာနေစင်နေတိုင်းပါခဲ့တယ်။သွေးရိုင်ထဲကတားမိ3ယောက်ဆိုရဲခေါင်းစဉ်နဲ့လူသက်သမားဟာနိုင်ပိုင်းအတွဲမှာလူ3ယောက်ကိုတတ်လိုက်တယ်။ဒါပေမဲ့အဲ့ဒီအိမ်ထဲကတံမိုးရှိတဲ့ပစ္စည်းတွေဘာတခုမှမရှိသွားဘူး။သူ့ကိုရဲတွေကစစ်မေးကြတာပေါ့။အသက်ရှင်နေသူကသူ့တယောက်တည်းကိုခမည်းတေချာစဉ်းစားပါအောင်။ခမည်းအိမ်ကိုပြန်လာတော့ဘာတွေထူးခြားမှုရှိနေလဲ။တကယ်ကိုဘာမှထူးခြားမှုမရှိဘူးဗျ။ကျွန်တော်မှတ်မိတဲ့လောက်ကတော့အေးအေးဆေးဆေးပါပဲကျွန်တော်မိမလည်းအေးအေးဆေးဆေးပဲအရင်ပုံစံလေးအတိုင်းပဲကလေးတွေကတော့
အိတ်နေလို့တိတ်ဆိတ်နေတယ်ဗျခမားမိမနဲ့ခမားပြဿနာတစ်ခုခုရှိလားဟုတ်ကဲ့အတွေ့အကြုံပြဿနာတစ်ခုတော့ရှိတယ်ဗျကျွန်တော်တို့ရဲ့ကိုရေးကိုရာကိစ္စပါဗျဒါပေမဲ့ကျွန်တော်တို့အော်ကြီးဟစ်ကျရန်ဖြစ်တဲ့အထီတော့မဖြစ်ကြဘူးဗျအဲ့ဒီပြဿနာပါလို့ကျွန်တော်တို့ပြောပြပါလားခမားမပြောပြရစေနဲ့ခမားရဲရီကသူ့ကိုဒီလိုပြောတယ်။ "तू အရန်အံ့ဩရတယ်။ကျွန်တော်တို့အချက်ချက်အခါခါစစ်ပြီးသွားပြီ။အပြင်ကလူစိမ်းတယောက်မှအဝင်အထွက်ရှိမနေဘူးဗျ။ကျွန်တော်တို့ကတော့ခမ ्या ကိုတန်တရားရှိဆုံးလူအဖြစ်သတ်မှတ်လိုက်ပြီ။တပ်ဆိုင်ရာတွေကသူ့သွေးတွေကိုဖောက်ယူတယ်။သူ့စပယ်မွေးတွေကိုလည်းယူတယ်။လူသားမှုဆိုတော့သူ့သွေးကိုစစ်တယ်။ DNA စစ်တယ်။ तू လောကကြီးကိုနားမလည်နိုင်အောင်ဖြစ်သွားတယ်။တနေသောမနက်မှာသူအိမ်ပြန်လာတယ်။သူ့မိန်းမတကားဖွင့်ပေးတယ်။နာယီပိုင်းကြတော့သူပြန်နိုးလာတယ်။သူ့မိန်းမနဲ့ကလေးတွေအကုန်တေးသွားကြတယ်။အဲ့ဒီမှာ तू ကတရားခံနေလား။ခမားမပြောပြခြင်းနဲ့ခမားနဲ့ခမားမိန်းမရဲ့ပြဿနာကိုပြောပြပါလား။ဟာဒါတော့မပြောပြစီနဲ့ဗျာ။ဒီလူတက်မှုနဲ့ကဘလို့မှဆိုင်မလဲမဟုတ်ပါဘူး။ကျွန်တော်တို့လင်မယားနှစ်ယောက်ရဲ့ကိုရေးကိုယ်တာပြဿနာမို့လို့ပါဗျာ။လောကကြီးကမယုံနိုင်စရာကောင်းလာတယ်ဆိုတာသိမှန်တယ်။ငါအရမ်းမိုးပြီးအိမ်မက်ထဲမှာများမိသားစုကိုတက်မိလား။ဟာမဖြစ်နိုင်ဘူး။ဒါဆိုရင်ငါ့လက်မှာသွေးတွေရှိနေရမှာပေါ့။ तू တွေးမရခဲ့ပါဘူး။ तू ဟာအရက်အများကြီးတောက်ပြီးအရမ်းမူးတက်ပေမဲ့ဒီလိုမူးယူပြီးဘာတစ်ခုမှမမှတ်မိပဲမဟုတ်တာရှောက်လို့တက်သူတယောက်တော့မဟုတ်ပါဘူး။ဘာရီလေ။ဘာရီလေ။သူလုံးဝတွေးမရခဲ့ပါဘူး။နှစ်ရက်ကြာတဲ့အခါမှာတော့ရဲစခန်းကသူ့ကိုခေါ်ပြီးတော့ပြောပြန်တယ်။ဒီတစ်ခါတော့ရဲမှုကြီးကမျက်နှာမကောင်းဘူး။ခမားမိမစိတ်ကြယောဂါများရှိနေသလားဗျ။မရှိပါဘူးဗျာ။ तू ကအေးအေးပဲနေတတ်တယ်ဗျ။အရာရာကိုလေးလေးနက်နက်တွေးတတ်တယ်။အေးစစ်စစ်နေတဲ့အမျိုးသမီးတစ်ယောက်ပါ။စိတ်ဆရာဝင်နေလေတစ်ခါမှမပြဘူး။စိတ်ကြယောဂါတော့မဖြစ်တော့ပါဘူးခမားကျွန်တော်ပြောရမှာတော့စိတ်မကောင်းဘူးဗျခမားကလေးတွေကိုတတ်တဲ့တရားခံရတော့ခမားမိမ့်ပါပဲဗျာဟုတ်တယ်ခမားမိမ့်မကိုကူကိုတတ်တည်လိုက်တာလူတတ်သမားခမားမိမ့်ပါပဲဗျသူငိုချလိုက်တယ်သူအတန်ကြာငိုတယ်သူတိလိုက်ပြီဘာကြောင့်ဒီလိုဖြစ်ခဲ့လဲဆိုတာဖြစ်ခဲ့တာကတော့အရာသွေးပြဿနာပါပဲရဲမှူးကြီးကသူ့ကိုစောင့်ပေးနေတယ်သူသတိပြန်ဝင်လာတော့သူ့ရေအေးအေးတစ်ခွက်လှမ်းပေးရင်းနဲ့ကျွန်တော်စိတ်မကောင်းပါဘူးဗျာသူငေးကြောင်နေရာကနေရဲမှူးကြီးကိုတစ်ခုတောင်းဆိုလိုက်တယ်ကျွန်တော်မိမကျွန်တော်သားနဲ့ကျွန်တော်သမီးတွေရဲ့တခွဲကန်းကထွက်လာတဲ့သွေးမျိုးစားတွေကိုကျွန်တော်ခဏကြည့်ပြရစီခင်ဗျာဘာမဆိုင်ညာမဆိုင်သွေးအမျိုးအစားတွေကိုတောင်းကြည့်နေတဲ့သူ့ကိုရဲမှူးကြီးကနားမလည်နိုင်အောင်ဖြစ်ရတယ်။ဒါပေမဲ့လေသူစိတ်သက်သာရာရအောင်ရဲမှူးကြီးကတခွဲခန့်ကထွက်လာတဲ့သွေးအမျိုးအစားတွေကိုပြတယ်။သူ့မိမအိုသွေး၊သူ့သမီးအိုသွေး၊သူ့သားငယ်အေသွေး။ဒီအကြောင်းတွေကိုဘသူ့ကိုမသိစေချင်ဘူး။ကျွန်တော်ဂရိပေးပါ။ကျွန်တော်မိမဘက်ကမိဘဆွေမျိုးတွေနဲ့ကျွန်တော်မပြောပါဘူး။ကျွန်တော်မိမတိတ်ခါချမှာဆိုးလို့ရဲမှူးကြီးကသူ့ပါပြောမှမသိတွေ့ဝေသွားတယ်ကွန်ပျူတာထဲမှာသူ့ကိုရေးရာဇဝင်ကိုလိုက်ဖက်ကြည့်တယ်သူ့ចောင်းတက်တုံးကမူလာရန်ចောင်းသားတိုင်းသွေးစေရတယ်သူ့သွေးရအိုသွေးစစ်ထဲဝင်ထားတဲ့မှတ်တမ်းကိုကြည့်တော့လဲအိုသွေးသူ့အလုပ်ဝင်တော့လဲအလုပ်မှတ်တမ်းနဲ့ဖြည့်ထားတာအိုသွေးသူ့အိုသွေးသူ့မိမအိုသွေးသူ့သမီးကြီးအိုသွေးဒါပေမဲ့သူ့သားငယ်အေသွေးရဲမှူးကြီးကမျက်နှာတော်တော်မကောင်းဘူးသူ့စကားအဆုံးရဲမှူးကြီးတစ်ခုခုပြောချင်နေပုံရတယ်ဒါပေမဲ့အကင်းပါတဲ့ရဲမှူးကြီးကကျွန်တော်နားလဲပါပြီခမားရှင်ထဲမှာဘာတွေဖြစ်နေလဲဆိုတာသူကတပြင်းရှည်ကြီးကိုချလိုက်တယ်လို့ရဲမှူးကြီးလည်းတပြင်းရှည်ကြီးကိုချလိုက်ပါတယ်သူတို့နှစ်ယောက်စကားမပြောဖြစ်ကြတော့ဘူး။ तू ဒီကိစ္စကိုနားမလည်နိုင်တာကြာခဲ့ပြီ။ तू ရောသူ့မိမရောအိုသွေး။
တားငယ်လေးကဘာကြောင့်အေးသွေးဖြစ်နေရလဲသူ့မိမဖောက်ပြန်တဲ့မိမတရားမဟုတ်ဘူးလို့သူယုံကြည်ခဲ့ဘူးတယ်သူဟာသွေးအချောင်းကိုအင်တာနက်ထဲမှာရှာဖတ်တယ်သိပ္ပံပညာရှင်တွေစီကိုလည်းကိုယ်တိုင်သွားမေးဘူးတယ်အိုသွေးအိုသွေးမိဘနှစ်ယောက်ရဲ့ကလေးဟာအေးသွေးဖြစ်နိုင်လားသူသိခဲ့ရတဲ့အဖြေတိုင်းကသူတို့မွေးလာတဲ့ကလေးဟာအေးသွေးမဖြစ်နိုင်ဘူးဆိုတာပဲသူပဲဘ ഹു တုတနဲခဲ့လေသလားသူ့မိမအဲ့ဒီအကြောင်းကိုတည်တဲ့နေရာစပြီးသူ့ကိုစကားတိတ်မပြောတော့မင်းအမှန်တိုင်းပြောပါမိမမင်းတခြားယောက်ျားလေးနဲ့ရတဲ့ကလေးဆိုရင်လေငါလက်ခံပါတယ်အမှန်ကိုသိကျင်တယ်ဒီမှာကျမရှင်နဲ့မတွေ့ခင်ကတော့အမျိုးသားတစ်ယောက်နဲ့ခဏကြိုက်ခဲ့ဘူးလေဒါပေမဲ့ကျမတို့အဲ့ဒီအဆင့်ထိမရောက်ခဲ့ဘူးဘူးရှင့်အဲ့တော့ကျမမှာအဖြေမရှိဘူးဘာမှပြောစရာလည်းမရှိဘူးမိမကဒီလိုဝန်မခံတော့သူအယံခံစားခဲ့ရတယ်သူအရက်တွေဖိတောက်လာတယ်ဟုတ်ပါတယ်သူတို့အိမ်ောင်ကြီးကအော်ကြီးဟစ်ကျဲရံမဖြစ်ပေမဲ့တော်တော်လေးကိုစိုးဝါနေခဲ့တာပါပြန်တွေးကြည့်တော့အချက်တချို့ကိုသူတတိထားမိလာတယ်သူကအရင်လိုသားငယ်ကိုအော်ငေါရင်သူ့မိမမျက်နှာမကောင်းတွေးကြည့်မယ်ဆိုရင်သူ့မိမတအားစိတ်ဆင်းရဲနေပုံရတယ်။ဒါပေမဲ့ဒီလိုသူ့ကိုယ်သူတက်တယ်။ကလေးတွေကိုရရဆက်ဆက်တက်မယ်လို့တော့သူ့ဘယ်တော့မှဘလို့မှမထင်ခဲ့မိဘူး။သူ့မိမဟာမယားတာဝန်ကိုခြေပုံအလွန်တရာအေးဆေးပြီးကလေးတွေကိုတိတ်ချစ်တဲ့အမေတရား။ဒါရီအားလုံးပြီးဆုံးသွားပြီ။သူ့အနာမှာတရားမှမရှိတော့ဘူး။ဒီလိုနဲ့ပဲသူ့တရားရုံးကိုသွားပြီးတော့အမှုနဲ့ပတ်သက်တဲ့တသက်တွေပေးရင်သူ့အိမ်ကိုလည်းရှောင်းပစ်ဖို့အိမ်ပွဲစားရုံးမှာအပ်လိုက်တယ်။လူ၃ယောက်တည်ထားတဲ့အိမ်ဆိုတော့ဝယ်မဲ့သူကမရှိဘူး။ဒါပေမဲ့သူအဲ့ဒီအိမ်မှာမနေနိုင်တော့ဘူး။သူ့မိန်းမလွမ်းနေ။တာသမီးတွေကလည်းလွမ်းနေ။တစ်ဖက်ကလည်းဖောက်ပြန်ရုံသာမကကလေးတွေကိုပါတက်ပြစ်တဲ့သူ့မိန်းမကိုလည်းအပြစ်တင်မိတယ်။သူဘလို့ခံစားလို့ခံစားနေရမှန်းမသိဘူး။သူစိတ်ထဲမှာအယံမိုးကြံ့နေတယ်ဘယ်ရမဆိုသူ့အပေါ်မှာရိုးသားတည်ကြည်ပြီးအလေးနဲ့ထားတတ်တဲ့သူ့မိမဟာမကောင်းတာတစ်ခုပေါ်သွားတဲ့အတွက်ရေမဆိုင်ရဲခဲ့လေသလားပဝင်းကျင်တိမှာမခံစားနိုင်တော့တာလားဒါကြောင့်လဲနောက်ဆုံးအချိန်ထိသူ့ရဲမှုကြီးကလွဲပြီးဘသူ့ကိုမှမပြောခဲ့တာပါဒီကိစ္စကိုသူသိနေတာကိုကပဲသူ့မိမအတွက်အလွန်တရာတုံ့လုံစရာဖြစ်နေခဲ့လေသလားသူမိခိုးမောင်းများစွာနဲ့အထီးကျန်စွာကြံရစ်ခဲ့ပါတယ်ဒီအဖြစ်ပြက်ဆိုးတွေဖြစ်တာ6လလောက်ကြာမှာတော့တရားရုံးကစိတ်ကြယောဂါကြိတ်ခံစားနေရတဲ့သူ့မိမရီဟာကာသမီရီတက်ပြီးကိုကိုကိုတက်တည်တဲ့အမှုဆိုပြီးအမှုပိတ်လိုက်ကြပါတယ်ဒီကိစ္စတွေအကုန်ပြီးသွားတဲ့အချိန်မော့ရဲမှူးကြီးကဖုန်းဆက်တယ်ကျွန်တော်နဲ့ကော်ဖီတစ်ခွက်လောက်လာတော့ပါလားခင်ဗျာသူသွားတွေ့လိုက်တယ်ရဲမှူးကြီးကသူ့ကိုအမြဲတမ်းကူညီခဲ့တယ်လေကျွန်တော်ရဲလောက်လာတဲ့28နှစ်သက်တမ်းအတွေ့အကြုံကပြောမယ်ဆိုရင်တခါတလေတရက်ခံကအိမ်ထဲမှာပဲရှိနေတယ်ဗျတခါတလေကြတော့လေတရက်ခံကအိမ်ထဲမှာလည်းမရှိဘူးဟိုးအဝေးကြီးမှာရှိနေတာဗျဒါမျိုးတွေဖြစ်လာတိုင်းကြုံရတိုင်းကျွန်တော်တော်တော်လေးစိတ်မကောင်းဘူးဗျရဲမှူးကြီးဘာတွေပြောနေလဲဆိုတာသူနားမလဲပါဘူးဒီတိုင်းပဲသူနားထောင်နေခဲ့တယ်ရဲမှူးကြီးကသူ့ကိုတစုံတစ်ခုပေးတယ်တည်သွားတဲ့ခမည်းမိမကိုတိတ်ပြီးလဲအပြစ်မမြင်မြတ်တည်သွားတဲ့ခမည်းမိမကိုတိတ်ပြီးတော့လဲအပြစ်မမြင်ပါနဲ့ဗျာရော့စိုက်ကိုတော့ခမည်းအိမ်ရောက်မှဖွင့်မယ်လို့ဂရီပေးပါဟုတ်ကဲ့ပါခမည်းသူဂရီပေးလိုက်ပါတယ်ရဲမှူးကြီးကသူ့ပခုံးကိုဖတ်ပြီးတော့နှုတ်ဆက်ပြီးထွက်သွားတယ်။သူလည်းဂရိအတိုင်းအိမ်ပြန်လာပြီးတော့အဲ့ဒီစာအိတ်ကိုဖွင့်လိုက်တယ်။သူ့မိမအမှုစစ်တုံးကသူ့ရဲ့သပင်တွေနဲ့သူ့ရဲ့သွေးတွေကိုတခွဲခန်းကစစ်ထားတဲ့ရာလက်ကော်ပီဖြစ်ပါတယ်။ဟာမိမတာတမီသူ့အော်ဟစ်ပြီးတော့ငိုလိုက်ပြန်ပါတယ်။ဒီတခါတော့သူကယူမတက်အောင်ငိုတယ်သူ့မိမဟာဒီအကြောင်းတွေတခုမှမသိပဲလောကကြီးကနေကလေးတွေနဲ့အတူနာကျင်စွာထွက်ခွာသွားခဲ့ရတယ်။ခုတော့ရဲမှူးကြီးဘာတွေပြောရဲဆိုတာ
သူအခုမှနားလည်လိုက်ပါတော့တယ်။တခါတလေကျတော့တရက်ခံကအိမ်ထဲမှာလည်းမရှိဘူး။ဟိုးဝေးကြီးမှရှိနေတယ်။ဒါမျိုးတွေဖြစ်လာတိုင်းကြုံရတိုင်းကျွန်တော်တော်တော်လေးစိတ်မကောင်းဘူးဗျ။တစုံတစ်ယောက်ရဲ့အလုပ်ပေါ်စာမှားရွံ့မှုကြောင့်သူတို့ဘဝပြက်ခဲရပါပြီ။မူလာရန်တို့ကရေးသွင်းထားတဲ့သွေးရလတ်ဟာဒီလိုမှားရွံ့နေလိမ့်မယ်လို့ဘာလို့မတွေးခဲမိပါလဲ။ဘာလို့များသူ့ဘဝတစ်ခုလုံးအိုသွေးလို့သူမှတ်ယူခဲ့ပါလဲ။နောက်ဆုံးသူ့သွေးဟာအိုသွေးမှန်မမှန်ဘာလို့ထပ်မစင်မိခဲ့ပါလဲ။ရဲမူကြီးပေးလိုက်တဲ့တခွဲခံရှာလတ်။သူတို့ကလေးနှစ်ယောက်ဟာ DNA စစ်ချက်တွေအရသူတို့ကလေးစစ်စစ်တွေပါ။ပြီးတော့သူ့သွေးကလည်းအေးသွေးရယ်မိမရေတာတမီးရေဟုတ်ကဲ့ပရိသတ်များရှင်အခုကျွန်မပြောပြပေးခဲ့တဲ့အကြောင်းအရာကတော့စာရေးဆရာမမတ်ရွှေမိုးကိုရီးယားရေးသားထားတဲ့ဖြစ်ရမှန်မှုကင်းအကြောင်းအရာတစ်ခုဖြစ်တဲ့အိုသွေးဆိုတဲ့အကြောင်းအရာပဲဖြစ်ပါရဲ့ရှင်နားဆင်ကြရတဲ့ပရိသတ်ကြီးအနေနဲ့လည်းဒီအကြောင်းအရာလေးနားထောင်ပြီးတော့ရှင်ထဲမှာတစုံတရာခံစားသွားရလိမ့်မယ်လို့ထင်ပါတယ်ဗီဒီယိုလေးကိုအစမအဆုံးတိုင်းကျမနဲ့အတူတူလိုက်ပါကြည့်ရှုပေးခဲ့ကြတဲ့ကိုရီးယားဘလော့ပရိသတ်တအူးချင်းစီကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်။